ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်ပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့စိတ်ပူပေးကြတဲ့သူတွေပေါ့ဗျာเนาะအဲ့ဒီလူတွေအတွက်ကျွန်တော်ပြောပြတာပါကျွန်တော်တို့ကဟိုပတ်စံအတွက်ဟိုကျွန်တော်တို့ line ပေါ်တက်ပြီးတော့ပြောနေတာလည်းမဟုတ်ဘူးเนาะနာမည်ကြီးဖို့လည်းမဟုတ်ဘူးနေရာတစ်ခုရဖို့အတွက်လည်းမဟုတ်ဘူးကျွန်တော်တို့ပြောနေတာတည်းเนาะကျွန်တော်နိုင်ငံအတွက်เนาะကိုယ်နိုင်ငံကိုဖျက်ဆီးနေတဲ့လူယုံမာတွေပြောစကားကိုနားမယောင်ဖို့အတွက်เนาะအဲ့ဒီလူယုံမာတွေကြောင့်အသက်တွေပေးနေရတာတွေမဖြစ်သင့်တာတွေကိုเนาะမဖြစ်ဖို့အတွက်ကိုကျွန်တော်တို့ကအမုန်းခံအဆဲခံပြီးတော့ကျွန်တော်တို့တွေပြောပြတယ်ကျွန်တော်တို့ဘလောက်ထိတောင်တိုက်ခိုက်လဲဆိုလို့ရှိရင်ဘလို့ပြောမလဲဆိုတော့ဗျာမဟုတ်တဲ့အကြောင်းအရာတွေကိုခေါင်းစဉ်တက်ပြီးတော့ပေါ့ကျွန်တော်တို့တိုက်ခိုက်တယ်ဟိုအဲ့ဒီပြင်မာပါအပြင်မာမှเนาะမေးကင်ပြီးတော့ကျွန်တော်တို့တွေကိုတုတ်တယ်အရင်တော့ဆိုကျွန်တော်တို့တွေမဆဲပါကျွန်တော်တို့ဆဲတာများလုံးလို့ကျွန်တော်တို့တွေကပြန်ပြီးတော့ဆဲပြတာမင်းတို့ဆဲတယ်လို့ငါတို့ဆဲနိုင်တယ်ဆဲတတ်တယ်မဆဲတာပဲရှိတယ်ဆိုတော့ပုံစံပြကျွန်တော်တို့တွေတစ်ခါတလေကြာရင်ကျွန်တော်တို့အသက်အန္တရာယ်ထိလာပြီးတော့ရန်ချတဲ့လူတွေရှိတယ်သို့တော်လဲကျွန်တော်တို့တွေအဲ့ဒီကြားထဲကနေပြီးတော့မှကိုတိုင်းပြည်အတွက်နော်ကျွန်တော်တို့တွေပြောပြနေတာကျွန်တော်တို့တွေကတိုင်းပြည်အတွက်နော်ဟိုဘယ်လိုပြောမလဲတိုင်းပြည်ကိုကျွန်တော်တို့လူနည်းစုလေးနဲ့ပဲကောင်းမွန်အောင်တည်ဆောက်လို့မရပါဘူး။ဒါပေမဲ့လည်းဖျားတစုတည်တဲ့နေရာမှာအုတ်တရက်တဲတမွဲ့ပုံစံမျိုးနဲ့ကျွန်တော်တို့တွေနိုင်တဲ့ဘက်ကတက်နိုင်တဲ့ဘက်ကနေတော့ပါဝင်တာပဲဖြစ်တယ်။နော်နာမည်ကြီးကျင်လို့လည်းမဟုတ်ဘူး။နော်ဘာဆယ်လီဆက်တလီတွေဖြစ်ကျင်လို့လည်းမဟုတ်ဘူး။နော်ကျွန်တော်တို့တွေကတကယ်တမ်းပြောလို့ရှိရင်ကျွန်တော်တို့တွေဖျက်ဆီးခဲ့ရတဲ့အရာတွေအများကြီးရှိတယ်။တချို့တွေလူမသိသူမသိပဲနဲ့เนาะကျွန်တော်တို့တွေဒုက္ခခံရတဲ့ဟာတွေကျွန်တော်တို့တွေပေးဆက်လိုက်ရတဲ့ဟာတွေကျွန်တော်တို့တွေဆွန့်လွန်လိုက်ရတဲ့ဟာတွေအများကြီးရှိတချို့တွေကဒါမသိဘူးဟာဟိုစစ်တပ်ကထောက်ပံ့လို့ပဲပြောနေလို့လို့ပါလို့လို့ပေါ့ဗျာကျွန်တော်တို့တွေဒါတကယ်တမ်းဒီမှာရှိတဲ့လူတွေပေါ့ဗျာကျွန်တော်တို့ဒီအမေရိကန်မှာဆိုလို့ရှိရင်ကိုချိုကြီးရှိမယ်ကိုမိုးဆက်ရှိမယ်ကိုသရိုးစောရှိမယ်เนาะဒီလူတွေကဘယ်သူထောက်ပံ့ခြင်းနဲ့မှသူပြောနေဆိုနေတာမဟုတ်ဘူးเนาะဟုတ်ခင်လာမှာဆိုလဲမောင်သုံးမောင်ရှိဘသူထောက်ပံ့ကြီးယူပြီးတော့မှလုံနေတာမဟုတ်ဘူးเนาะကိုယ်အတိတရားနဲ့ကိုယ်အတိစိတ်ဓာတ်လေးနဲ့เนาะကိုယ်ဣတရားစိုက်ပြီးတော့လုံနေရတာကိုယ်တိုင်းပြည်အတွက်ဥဒ္ဒေသတဲ့ဘွေเนาะအနေထားလောက်ပါဝင်ရတာဟိုတိုင်းပြည်ကိုကျွန်တော်တို့အုပ်စုလေးနဲ့ကျွန်တော်တို့လူနည်းစုလေးနဲ့တုံးလို့မရွေးနိုင်ဘူးဆိုတာကျွန်တော်တို့သိတယ်အများနဲ့ဝိုင်းတုံးမှရွေးမယ်ဆိုတာကျွန်တော်ကောင်းကောင်းသိတယ်အဲ့ဒါကြောင့်မလို့အတုံးချခံနိုင်ငံရေးသမားတွေမဖြစ်ဖို့အတွက်ကိုကျွန်တော်တို့ကတော့ပြောပြနေတာဒါလည်းလူတွေကနားမလဲဘူးကျွန်တော်တို့ဆွတ်ဆဲတယ်ဟိုကျွန်တော်တို့ပြောတဲ့စကားကိုနည်းနည်းလေးမှနားမထောင်ဘူးပြီးကျွန်တော်တို့ချပြတဲ့အချက်လက်တွေကိုလည်းဟုတ်လားမဟုတ်လားတေချာမဆန်းစစ်တော့ဟိုကျွန်တော်တို့ဘွေဒူဖိုင်နဲ့ချပြရင်တော့မှဘူစောထီကလှုပ်တာစစ်တပ်ကစိုက်ဝါးတွေဖမ်းနေတာဒီလိုမျိုးတွေပဲမြင်ကြတကယ်တမ်းကျတော့ခင်ဗျားတို့ကိုယ်တိုင်လေ့လာရမှာเนาะကျွန်တော်တို့ကိုယ်တိုင်လည်းလေ့လာတယ်ခင်ဗျားတို့ကိုယ်တိုင်လည်းလေ့လာရမှာဒီလိုဒီအချက်လက်တွေရှိတယ်တချို့ကျွန်တော်တို့ဆိုများသောအားဖြင့်မြန်မာနိုင်ငံမှာရှိတဲ့ညီကောင်မတွေเนาะသူတို့တွေကသတင်းရပြီးမှသူတို့ကိုယ်တိုင်မပြောရတဲ့ဟာမျိုးတွေကိုကျွန်တော်တို့ရှိเนาะရောက်လာတယ်အဲ့ဒါတွေကိုကျွန်တော်တို့ကအမုန်းခံအစဲခံပြီးတော့ပြောနေတယ်ဟိုတချို့တွေကတော့အာဒီလုတ်ကိုဆက်မလုတ်ပါတော့နဲ့ပေါ့နော်ဒီလောက်အထိဟိုအတိုက်ခိုက်ခံရတယ်အဆဲဆိုခံရတယ်ဟုတ်ပါတယ်ကိုထမင်းကိုစားပြီးတော့သူများအဆဲခံနေရတာကိုကနဲ့ကိုဒီနိုင်ငံမှာအေးလူလူနဲ့နော်လှုပ်ရှား၊ကင်စားကိုမိသားစုလိုနေကိုမိသားစုလေးနဲ့ပျော်ပျော်ရွှင်ရွှင်နေလို့ရပါတိုးတော်လဲကိုတိုင်းပြည်မှာရှိနေတဲ့ပြည်သူလူထုတွေနော်ဒုက္ခရောက်နေတဲ့ဟာကိုကျွန်တော်လဲဟိုမြန်မာနိုင်ငံမှာနော်ကျွန်တော်လဲမြန်မာတိုင်းရင်းသားပါတိုင်းသားလည်းဖြစ်တယ်တော့တမီတဲ့နေတီတဲ့ကြီးပြင်းလာကြတယ်ဆိုတော့ကိုတိုင်းပြည်ဒုက္ခရောက်နေတာကိုကျွန်တော်လည်းဒီတိုင်းလက်ပိုက်ကြည့်မနေနိုင်ဘူးအဲ့ဒါကြောင့်မလို့တက်နိုင်တဲ့ဘက်ကနေကျွန်တော်တို့တွေကပါဝင်တာပဲရှိတယ်တော့ဘသူချီရမှဘာလို့ချင်လို့ညာလို့ချင်လို့ပါဝင်နေတာလည်းမဟုတ်ဘူးအဲ့ဒါလေးတွေကိုသိစေခြင်းနဲ့ကျွန်တော်ကတော့ရက်မှမဟုတ်ပါဘူးပြောစရာရှိတာတော့ပြောနေမှာပဲနောက်အစိုးရတက်လာခဲ့လို့ရှင်လဲ
ကျွန်တော်အသက်ရှင်နေသေးပေါ့နော်နောက်ဆိုရတက်လာနေတက်လာရင်လဲကျွန်တော်တို့ဟိုမားတာတွေလုံနေလို့ချင်းလဲကျွန်တော်တို့တွေအထောက်ပြဝေဖန်မှာကျွန်တော်တို့ပြည်သူတွေရဲ့အလုပ်ကိုထောက်ခံတဲ့အစိုးရဖြစ်နေလို့ဘလောက်ပဲမားနေမားနေငြိမ်ခံရမှာမဟုတ်ဘူးအစိုးရတည့်ရတက်လာတယ်ဆိုတာကကျွန်တော်ခက်ချင်းချင်းပြောပြရမှာဆိုအစိုးရတည့်ရတက်လာတိုင်းကကျွန်တော်တို့တွေနော်တွားပြီးမလုံနိုင်တဲ့အရာတွေကိုပတ်စံပေးပြီးတော့အစိုးရတည့်ရဖွဲ့ခိုင်းပြီးတော့အလုပ်လုပ်ခိုင်းနေတာကျွန်တော်တို့ရဲ့တခင်တွေမဟုတ်ဘူးသူတို့ကအမှန်တကယ်ပြောမယ်ဆိုရင်အစိုးရအဖွဲ့မှန်သမျှပြည်သူလူထုရဲ့ကျွန်းအဲ့ဒါလေးတွေခေါင်းထဲမှာထည့်ထားစေချင်တယ်မအားကြပါနဲ့ဘယ်အစိုးရတက်လာတက်လာအမှန်အမှန်တိုင်းပြောကြဟိုအီယောင်ကလိုက်မလုံးနဲ့ဟိုဘာလုံးလို့လိုက်မထောက်ခံနဲ့မားတဲ့အရာရှိရင်မားတဲ့အကြောင်းပြောရဲဆိုရဲရတယ်အဲ့လိုမှမဟုတ်လို့ချင်းကျွန်တော်တို့တွေကအကျင့်ကြီးတွေပါသွားမှာကျွန်တော်တို့တွေဟုတ်ဒီဟိုနေတော့နယူးယောက်မှာဆန္ဒတော်ပြတော့ကဒီ UGC CRP နဲ့အကြမ်းဖက်အုပ်စုကိုကျွန်တော်တို့ဆန္ဒတော်ပြတော့မှာဆိုတော့တော်တော်လေးကိုဒုက္ခရောက်ခဲ့ရတယ်ကျွန်တော်တို့မှာเนาะကျွန်တော်တို့မှာရှိတဲ့ပတ်စံနဲ့မလောက်လို့ဟိုတယ်အခန်းတစ်ခန်းမှာလူ၄ယောက်၅ယောက်အိတ်ခဲ့ရတာเนาะကျွန်တော်တို့တွေဘလောက်တောင်ဒုက္ခခံခဲ့ရလဲဆိုတာလူတွေကမသိဘူးသူများထောက်ပံ့ကြရလို့ရှောက်လုံနေတယ်လို့ထင်ကြ။အလကားပြောတာပါ။အောင်ဆန်းစုကြည်ပြောခဲ့တဲ့စကားတွေကအဝေးဘက်မခံနိုင်ဆိုးရမလုံနဲ့ပြည်သူကမလိုလားနဲ့အချိန်ကြလို့ရှိရင်တွေ့ကပ်ပြီးနေနေမှာမဟုတ်ဘူးဆိုတဲ့စကားတွေကအလကား။ဟိုပါဇက်လက်ရှိရာရှောက်ပြောတာ။တကယ်တမ်းပြည်သူကမလိုတော့အဆင်ပြေလို့လား။မဆင်ပြေပါဘူး။အစရရှိရာကိုစကားဝယ်မရတိုင်းရှောက်ပြောနေကြတာ။ဟိုမြန်မာပြည်မှာတော့ဟိုဒီမှာလဲဟိုလူရုပ်မာတွေရှိတယ်ဗျ။ကျွန်တော်တို့ဆိုရင်လဲအချိန်မွေးတည်သွားနိုင်တယ်။သူများလှုပ်ကြံလို့။เนาะသူများလှုပ်ကြံလို့အမျိုးမျိုးဒုက္ခရောက်နိုင်တယ်။ကျွန်တော်တို့ရေကြုံခဲ့ရတာပဲ။เนาะဟိုဒီမှာကျွန်တော်တို့ညီကိုတွေဆိုလို့ရှင်လဲသူများတွေဟိုဘယ်လိုပြောမလဲလိုက်ရုပ်မာလို့ပြောင်းရွှေ့ခဲ့ရတဲ့လူတွေလည်းရှိတယ်။ပဲပဲလဲတဲ့လူတွေရှိတယ်ဟိုဒီလိုရုံမှာကြတာကျွန်တော်တို့တွေတော့ဒီနေ့ဒီချိန်ဒီဘယ်သူမှကျွန်တော်တို့မရုံမှာဘာလို့လဲနိုင်ငံရေးအမြင်မတူတာကိုကျွန်တော်တို့ကလက်ခံတယ်နိုင်ငံရေးအမြင်မတူတာမတူလို့ရတယ်သို့တော်လဲနိုင်ငံရေးအမြင်မတူတာရန်သူလိုတတ်မှတ်ပြီးတော့တတ်ဖြတ်နေတာတော့ဒါမဖြစ်သင့်တဲ့အရာလေဗျာ NLD ကိုထောက်ခံခွင့်ရှိတယ်ကျန်းကန်ဝင်ပြိုးရေးပါတီကိုထောက်ခံခွင့်ရှိတယ်စစ်တပ်ကိုလည်းထောက်ခံခွင့်ရှိတယ်စစ်တပ်ကပါတီမဟုတ်ထောက်ခံနေရမလို့ဘူးလို့ပြောနေတဲ့ငပိန်းနေရှိသေးတယ်မဆိုင်ဘူးဘုထောက်ခံခြင်းနဲ့လူကိုထောက်ခံလို့ရတယ်ဟိုပြောမှဆိုလို့ချင်းဟိုလူတွေတဲမှာအစိုးရတော်မှကိုကြိုက်တဲ့အစိုးရနဲ့သူများကြိုက်တဲ့အစိုးရရှင်ကြတဲ့ဟာတွေကိုကြိုက်တဲ့တရုတ်ဆောင်နဲ့သူများကြိုက်တဲ့တရုတ်ဆောင်နဲ့ရှင်ကြတယ်ဟိုငါကြိုက်တဲ့တရုတ်ဆောင်ပူတရုတ်ဆောင်ကောင်းတယ်တော့ဒါမျိုးတွေရှိကြတာလူဆိုတာဒီမိုကရေစီရသဘောထားကွဲလွဲလို့ရတယ်ဒါပေမဲ့အကြမ်းဖက်လို့မရဘူးအစွန်းရောက်လို့မရဘူးဒါလေးတွေကိုသိဖို့လိုတယ်အခုကဘာဖြစ်နေတာလဲဆိုတော့ဟိုဒီနေပိတ်တွေကဟိုတရောင်းသားခွက်ပြောက်လို့ခွက်ပြန်လူနေကြတာအမှန်တကယ်တော့ဘာမှဟိုအာနာရှင်ကိုတော်လှန်တာတော့ဘာလို့ရှောက်ပြောနေအာနာရှင်ကတကယ်လို့ပြောတယ်စစ်တပ်ကအာနာရှင်လို့ပြောတယ်ဆိုလို့ရှင်ခင်ဗျားတို့2015ဟိုဘက်မှာဘာလို့ခင်ဗျားတို့တွေမတော်လှန်ကြတာဘာလို့မတိုက်ခိုက်ကြတာအဲ့ဒီအာဏာမရခံကြမှာနော်ထားပြီးတော့လက်နက်ကင်တပုံထားတဲ့ကိစ္စခင်ဗျားတို့စစ်တပ်ကိုတိုက်တယ်ဆိုတာလက်ကလျှောက်ပြောနေအခုလက်ရှိမြေပြင်နေထောက်လည်းကြည့်တကယ်စစ်တပ်ကိုတိုက်နေတာမဟုတ်ဘဲနဲ့အပြစ်မဲ့ပြည်သူတွေကိုအဘဘောမဒလန်ဆိုပြီးတော့ခေါင်းစဉ်တက်ပြီးတော့တတ်ဖြတ်နေတယ်စီရီယံမလုပ်တဲ့ဝန်ထမ်းတွေကိုအမျိုးမျိုးတတ်ဖြတ်ပြဒါဟာလားတော်လှန်ရေးဟုတ်မှာမဟုတ်တာ
Nana Mimadu Yandulo, Tama Bido, Taja, Piaja, Jesuruchin, Pidia, Midazu like Dokuama. Tegabella. Chanaru, the Shuaria, Mapioti, Melodi Musura, Tide, have we met the Pago, Nali on Chanaru, Piobia? Come out, look the Lumio. Angana Mimadu in that. Also, you move at Tadami Molota. I was so let you know, Latin, what I read, Lucida. Nero, Malaysia, Mandy. Peter Barra, American Mandy, American Mandy, Mamadi, Yam Hamadi, Sene Mamadi, the name of the Mamadi Surak on the SED. Aradia, Kona, Lomo, who? But I can't ban it. We ban Luyare. We ban Luyare. But I can't. ไตไข่ล่ะรู้สึกกูเปลี่ยนไตไข่ได้อาการจ้ะเองเนี่ยกูคันได้อ๋อจู้ซ่าล่ะอ้าวมวยตาอะกูไม่รู้ปีเดียวดิเลิกตะโลမျိုးตะพักก็นี่ไปเลิกจิบาล่ะตะพักก็เมอลูไม่อ้ายไม่รู้เสียเอาเล่าสู่ยาไอ้เสียเอาเล่าพั่วพี่တော့มาตะหน่ะไม่รู้บุวะยินโนกองๆชื่อยาบิเมนูเลิกตะโลမျိုးเมนูมีตาสุดิโอเมนูอ่ะต่อเด้มาเมนูมีตาสุดิอ่ะยัวดิยัดกั่วดิမျိုးบ่อดิมานอกก็นี่วะยินโนเนี่ยไล่ย้ายตาเมนูบ่าลงไหนมาเลยเปล่า
စဉ်းစားเนาะငါမှလက်နဲ့ရှိလို့ငါလုံရလို့ငါလုံတယ်ဆိုတဲ့ပုံစံမျိုးမလုံနဲ့ဘယ်တော့မှမကောင်းဘူးเนาะဖမ်းမိတဲ့ဟိုစစ်သုံးမှန်ဟိုနေနေပေါ့ဟိုပြောမှဆိုရင်တော့ဖမ်းမိတဲ့စစ်သားတွေတပ်ပလိုက်တာတွေမလုံရဘူးစစ်သားတွေလည်း PDF တွေဖမ်းမိမတတ်ရဘူးเนาะတရားဥပဒေအရေးယူရမယ်အခုကပီဒီအက်ကဘလို့ဖြစ်နေလဲဆိုတော့ဟိုအပြစ်မဲ့ပြည်သူတွေကိုတတ်ယုံနေမဟုတ်ဘူးဓမြပါတိုက်ဟမ်ခိုးလဲခိုးတယ်တိုက်လဲတိုက်တယ်လူလဲလူတယ်ဒါလားမင်းတို့ဒေါ်လန်ကြီမင်းတို့အရင်ကဟိုစစ်တပ်နဲ့เนาะစစ်တပ်နဲ့ရဲနဲ့ဟိုလိုက်ပြီးတော့တိုက်နေခိုက်နေလို့ရှိရင်မင်းတို့ဘာမှပြောစရာအကြောင်းမရှိဘူးအခုကအုပ်ချုပ်ရေးမှူးအထီးကိုအုပ်ချုပ်ရေးမှူးတတ်တယ်တန်ဃာတော်တွေတတ်တယ်ဟမ်စီဒီအမ်လောက်တဲ့ဝန်ထမ်းတွေတတ်တယ်အဲကျွန်တော်လက်ဒီမှာသကြံလုံးမှာပါနော်ကျွန်တော်လည်းဒီမှာတကြံကြမှာပါလင်မယားနှစ်ယောက်တည်းပေါ့ဒီမှာလင်မယားနှစ်ယောက်တကြံကြမယ်ယောက်နဲ့တယောက်ရေလောင်းမယ်ပေါ့ဗျာဒါတော့ပါပဲနော်နေဟောင်းကအညစ်ကြေးတွေစွန့်တာပေါ့မလုတ်ကြပါနဲ့တယောက်နဲ့တယောက်အမြင်မတူတာနဲ့เนาะရန်သူလိုမတတ်မှတ်ကြပါနဲ့ဟိုကျွန်တော်လိုက်နေတဲ့မှာဝင်ဝင်ဆဲနေမဲ့အစားကလတ်နေလိုက်ပြီးတော့ရေးနေမဲ့အစားလိုက်မှာတက်လာတွဲပြီးတော့မှနိုင်ငံရေးဆွေးနွေးခြင်းနဲ့ဆွေးနွေးလို့ရတယ်ဒါမှမဟုတ်လိုက်မှာမပြောရဘူးဆိုလဲမက်ဆင်ဂျာမှာလာခဲ့စာလာမရင်းနဲ့ကျွန်တော်လည်းလက်မညောင်းနဲ့အဲ့လောက်ထိအချိန်မပေးနိုင်ဖုန်းလာခေါ်လိုက်เนาะဖိတ်ထိုင်းတဲ့စကားပြောမယ်ယောက်ျားတွေဆိုလို့ချင်းကိုကိုကိုယောက်ျားလို့ခံယူထားရဆိုရင်နွားတွေကိုယ်တွေနဲ့နိုင်တော့မှတိတ်ခါကြပါတယ်ဗျာနော်မြင့်ကြီးဆိုတာကဟိုနဲ့လားမင်းကလေးလားယောက်ျားလေးလားတော့မြင့်ကြီးလားဦးမြင့်ကြီးလားတလိဆန်နဲ့နိုင်တော့တလိဆန်တိတ်ခါကြအဲ့တော့ကျွန်တော်ပြောပြီးပြီရောနော်ကဘာမအယုတ်ညံ့ဆုံးအယုတ်မာဆုံးအကောက်ကျစ်ဆုံး
เนาะပြောเสียสึกาတော့မရှိဘူးဗျာเนาะยกมาก๊อกจิตတဲ့နေရာမှာกบ่ามาป่อတော့မป่อသေးဘူးနောက်လဲป่อလာมาမဟုတ်ဘူးเนาะ UNG CRP PDF GZ ပြည်သူ့ကာကွယ်ရေးเนาะဒီအဖွဲ့လေးတော့ยกมาก๊อกจิตတဲ့လူกบ่ามาป่อလဲမป่อသေးဘူးป่อလဲป่อလာมาမဟုတ်ဟိုရင်တော့ Islamic တွေလယ်လီတတ်တာဟိုလက်ညှိုးထိုးခြင်းထိုးมาပေါ့သူတို့ကသူတို့လောက်ចောင်းအောင်သူတို့ဝင်ခံကြတယ်เนาะသူတို့တနေရာမှာဟိုလူတယောက်ကိုဟိုဘုံစင်ပြီးတော့အသေးခံဘုံခွဲတယ်သူတို့လောက်ចောင်းသူတို့ဝင်ခံတယ်ဒါပေမဲ့ဒီနေပိန်သားသမီးတွေเนาะတစ်ချက်မှဝင်မခံဘူးသူတို့မီးရှို့တယ်ရွာတွေကိုမီးရှို့တယ်သူတို့ရှို့ပြီးစစ်တပ်ကရှို့တယ်ဗျူဇော်ရီကရှို့တယ်ပြောတယ်နော်အခုဟိုမြောက်ရီလမ်းမကြီးမှာလဲ KNU တွေကိုယ်တိုင်မီးရှို့တယ်တီပွေတို့ဖိုင်ကြီးတို့ဒီလောက်တွေ့နေတာတော့မှစစ်တပ်ကရှို့တယ်ဘူဇော်ရီယာရှို့တယ်လောက်သေးတယ်ဟောမင်းတို့ကောင်းတယ်မင်းတို့လောက်ရုပ်မှာကောက်ချစ်တဲ့အဖွဲ့စီမတွေ့သေးဘူးဟမ်အမေရိကန်ကြည့်သူ့နိုင်ငံမှာနော်တာဝါဟိုနေတိုက်ညင်အောင်ပေါ့ဘာမှလို့ပြောမဆိုတိုက်ညင်အောင်ပေါ့နော်အဲ့ဒီတိုက်ညင်အောင်ဟိုဥစမာဘင်လာဒင်ကလင်းမျိုးပြန်ပေးဆွဲပြီးတော့မှတိုက်ပလိုက်တယ်ပြိုသွားတယ်လူပေါင်းထောင်ချီသေးတယ်เนาะအမေရိကန်ဘယ်လောက်ထိလိုက်လို့လဲအဲ့ဒီမှာပါကစ္စတန်ထိသွားပြီးတော့အဲ့ဥစမာဘင်လာဒင်ကိုသွားတတ်တာဒါသူ့နိုင်ငံကိုထိရင်အဲ့လိုလုပ်တာငါတို့နိုင်ငံကြမှာပဲဒီကောင်တွေကเนาะအဓိကတော့เนาะဥရောပနိုင်ငံတော်တော်များများတို့နိုင်ငံလေးကိုပျက်စီးစေချင်တာ။ဘာဖြစ်လို့လဲဆိုတော့တရုတ်ကိုအဓိကတရုတ်ရဲ့စီးပွားရေးကိုပိတ်ဆို့ချင်တာ။တရုတ်ကိုကဘာမှရှင်လို့မရတော့စီးပွားရေးရ။တရုတ်ကိုဘယ်နိုင်ငံမှမစီးပွားရေးရှင်လို့မရ။အဲ့တော့တရုတ်ကိုပိတ်ဆို့ဖို့အတွက်ကိုမြန်မာနိုင်ငံကိုလည်းတို့ကအသုံးချချင်။မြန်မာနိုင်ငံစီးစီးငင်းငင်းကြေသွားတာကိုတို့ကလည်းမြင်ချင်တယ်။အာညီကိုမမတွေ့တာတော်တော်ကြာပြီပဲ။ကိုစင်းစင်လားကိုစန်းစန်းလား။ကြောက်ချက်တာကောင်းပါလားကျွန်တော်တို့တွေကတော့ဟိုအစဲခံရလုံးလို့ဘယ်လိုပြောမလဲတော်တော်လေးကိုထူနေပါပြီကျွန်တော်တို့အမေလည်းမရှိတော့လို့ရှိလို့ချင်းဒီကောင်နေဆဲတာနဲ့ပိုက်ကြီးတော့တယ်ဆဲနေတာအဖြေလည်းမဟုတ်တလို့လူတယောက်နဲ့တောက်တတ်နေတာလည်းအဖြေမဟုတ်ဘူးလက်နက်ကင်ပြီးတော့တော်လန်ခဲ့လို့အောင်မြင်ခဲ့တဲ့နိုင်ငံတွေဘယ်နှနိုင်ငံရှိလို့လဲခင်ဗျားတို့အခုဟိုအဲ့လိုပြောလို့ရှိရင်ခင်ဗျားတို့ပြောပါပေါ့ဟိုလက်တလောဖြစ်သွားတဲ့เนาะဟိုအာဖဂန်နစ္စတန်ကိစ္စခင်ဗျားတို့ပြောပါပေါ့အာဖဂန်နစ္စတန်မှာကခင်ဗျားတို့သိထားမှာကအာဖဂန်နစ္စတန်ကို20ကြော်ကြာအမေရိကန်အုပ်ချုပ်ခဲ့တာဗျ။เนาะအမေရိကန်ရဲ့ထိန်းကိုအမှုအောက်မှာနေခဲ့ရတာ။အာဖဂန်နစ္စတန်မှာတက်လာတဲ့အစိုးရမှန်သမျှ။เนาะအမေရိကန်ရဲ့ထိန်းချုပ်မှုအောက်ကိုနေเนาะ။ဟိုထိန်းချုပ်မှုအောက်မှာ20ကြော်ကြာနေလာခဲ့တော့ကိုပိုင်ဆုံးဖြတ်ခွင့်လည်းမရှိ။เนาะ။ကိုပိုင်အုံနောက်ကိုမထွက်တော့တာ။အဲ့တော့အမေရိကန်အစင်တာလီဘန်အတက်အဲ့ဒါကြောင့်ပြတ်ကျသွားတာတက်လားအဲ့ဒါလေးတွေကိုကြည့်ရတယ်ဖြစ်စဉ်လေးတွေကိုလိုက်ကြည့်ရတယ်ဖြစ်စဉ်လေးကိုမကြည့်ဘဲနဲ့ဟာအာဖဂန်အစိုးရကနော်ဘုံစုပြုတ်ကျသွားပြီတာလီဘန်ဝုံးစုခုံတိုက်လိုက်တယ်ဆိုတာလေးပဲမြင်နေတာအဲ့ဒါနိုင်ငံရေးအမြင်လည်းမဟုတ်ဘယ်ရှုထောင်းအောင်ကြည့်ကြည့်ခင်ဗျအဲ့ဒါကနိုင်ငံရေးသမားရဲ့ရှုထောင်းမဟုတ်နော်ဖြစ်စဉ်တွေကိုကြည့်ရတယ်။ဘာကြောင့်ဒီလိုဖြစ်သွားရတာလဲဆိုတော့အချက်လက်ကိုကြည့်ရတယ်။အဲ့လိုမဟုတ်ဘဲနဲ့အာဖဂန်အစိုးရပြေးရတာလောက်ပဲကြည့်။တာလီဘန်အစိုးရဖြစ်သွားတာပဲကြည့်လို့မရဘူး။ဘာကြောင့်အာဖဂန်အစိုးရကပြေးရပြီးတော့ဘာကြောင့်တာလီဘန်ကအစိုးရချက်ချင်းတက်ဖြစ်သွားတယ်လဲဆိုတာကိုကြည့်ရတယ်။နော်။အဲ့မှာတော့မှတာလီဘန်ကတကယ်တမ်းခင်ဗျားတို့ပြောမယ်ဆိုလို့ရှိရင်ဒီကောင်တွေကနောက်ကနော်သူတို့ရဲ့ background ကောင်းတယ်နှစ်ပေါင်းများစွာတိုက်ခဲ့တာနော်ခင်ဗျားတို့သူတို့ဒီလောက် background ကောင်းတာတော့မှအမေရိကန်ရဲ့ထိန်းချုပ်မှုရှိနေလို့သူတို့တွေမထိန်းနိုင်ဘူးနော်မနိုင်နိုင်ဘူး
ခင်ဗျားတို့ကဘာဘက်ဂရောင်းမှမရှိဘူးခင်ဗျားတို့အယူကြီးစီယာပေးเนาะเนาะပီဒီအက်တို့ဂျီဇက်တို့ပြည်သူ့ကာကွယ်ရေးတို့မင်းတို့မှာဘာဘက်ဂရောင်းမှမရှိအယူကြီးမှာဘာစီးပွားရေးမှမရှိအခုပြည်သူလူထုရှိတာတောင်းပြီးတော့ပြည်သူလူထုကိုပြန်တတ်နေเนาะဘယ်လို့မှအောင်မြင်မှာမဟုတ်မင်းတို့ရေရှည်လာလေလေမင်းတို့ပြည်သူလူထုကတဖေးဖေးနဲ့မုန်းလာလေလေပဲ မင်္ဂလာပါတန့်စီဦးမင်္ဂလာပါဟိုနိုင်ငံရေးအမြင်ချင်းဖလှယ်ချင်တယ်ဆိုလို့ချင်းလဲလာပါဟိုလာဖလှယ်ပါပေါ့တော့ဖိတ်ခေါ်ပါတယ်တိတ်ပြီးတော့ကြောက်နေလို့ကိုယ့်ရုပ်ကိုမပြရဲဘူးဆိုရင်လဲမပြပါနဲ့အခုကဘာဖြစ်နေလဲဆိုတော့ပြောတော့လဲအရေးတော့ဘုံအောင်ပဲတဲ့ ကိုမျက်နှာလဲကိုမပြရဲဘူးခင်ဗျားဗျာကိုနိုင်မယ်ဆိုတာတေချာပေါက်သိနေတယ်ခင်ဗျားတို့တွေလိုင်းပေါ်မှာဝုန်းဝုန်ကြွားကြွားဖြစ်နေရမှာလေဘာလို့ကြောက်နေတာလဲခင်ဗျားတို့နိုင်မယ်ဆိုတာလဲခင်ဗျားတို့ပြောထားတယ်ခင်ဗျားတို့တွေတေချာပေါက်တွတ်ထားတယ်တေချာပေါက်ခင်ဗျားတို့နိုင်မယ်တေချာပေါက်တွတ်ထားတယ်ဆိုလို့ရှိရင်ခင်ဗျားရဲတင်းတင်းပြောပါလားရဲတင်းလိုင်းပေါ်မှာခင်ဗျားတို့မျက်နှာတင်ပြီး
မနိုင်ပါဘူးခင်ဗျားတို့တွေမှာဟိုမနိုင်တော့ဘူးဆိုတာလည်းခင်ဗျားတို့တွေတချို့လူတွေသိပါတယ်သိလို့လဲ live ပေါ်မှာကိုရုပ်ကိုမတင်မဲနဲ့နော်တချို့ live လွှင့်ကြတယ်ဟို YouTube မှာပေါက်140တင်တဲ့သတင်းတွေကိုတွားယူပြီးတော့မှတကယ်ဖြစ်ရမှန်လို့ရှောက်ပြောနေကြတယ်ဟမ်တို့မြင့်မိုင်းတွေတက်ဖုံးနဲ့ကိုနဲ့ကြားထဲမှာဘာမှမရှိအခန်းတစ်ခန်းထဲမှာတယောက်တည်းတော့မတ်တက်ထားတယ်မြင့်မှန်တက်ထားတယ်အဲ့တဲ့ဟိုကခင်ဗျားတို့တွေကကြောက်နေကြခင်ဗျားတို့တွေတကယ်ခင်ဗျားတို့တွေနိုင်မယ်လို့ခင်ဗျားတို့တွေတေချာပေါက်တွက်ထားလို့ချင်းခင်ဗျားရဲတင်းလှုပ်ဆမ်းပါတချိန်ညခင်ဗျားတို့တွေဟီးရိုးတော့ဖြစ်အောင်ပါနာမည်ကြီးသွားအောင်ပါအာတချိန်တော့ငါတို့ဘက်ကနေဒီလိုပြောခဲ့တာဒီကောင်နေဒီလိုပြောခဲ့လို့ငါတို့နိုင်သွားတာဆိုတာလေပြည်သူတွေဒီကောင်လေးဒီလိုမြောက်ပေးခဲ့တာဒီကောင်လေးအားပေးခဲ့တာဆိုပြီးတော့ခင်ဗျားတို့နာမည်ကြီးမှာအဲ့တော့ခင်ဗျားတို့ရဲတင်းခင်ဗျားတို့စောက်ခွက်တွေကို line ပေါ်မှာတင်ပါလားကျွန်တော်တို့က line ပေါ်မှာတင်ပြောတယ်ခင်ဗျားတို့ NUG CRB အစိုးရမဖြစ်ဘူးအဲ့လိုရဲတင်းနေဝင်ပြောရရတယ်အေးဒါမှမဟုတ်ကျွန်တော်က hero ဖြစ်ချင်လို့လည်းမဟုတ်နော်နာမည်ကောင်းလိုချင်လို့တက်ပြောနေလည်းမဟုတ်ဆယ်လီပြည့်ချင်လို့လည်းမဟုတ်ဟိုဆယ်လီပြည့်ချင်ဗျာကို့အသက်နဲ့ရင်းပြီးတော့ပြောစရာလည်းမလိုဟိုလိုင်းပေါ်တက်စရာတော့မလိုเนาะသူများအစဲဆိုအဲ့လောက်ဒီလောက်အထိခံစရာလည်းမလိုဒီလောက်အန်တီအကြားတွေတည်းနေပြီးတော့ဟိုနာမည်ကြီးဖို့နာမည်ကြီးအောင်လုပ်စရာကိုမလိုရှင်းလားမင်းတို့မနိုင်ဘူးဘာလို့လဲဆိုတော့ကွာငါပြောပြမယ်အခုတစ်နှစ်ကျော်လာပြီမင်းတို့တွေအမျိုးမျိုးတွေဟိုပြည်သူလူထုရှိမှလိန်လဲပြီးတော့ငွေတွေတောင်းခံနော်ရတဲ့ပတ်စံလေးကိုကြည်စံလေးဝယ်လိုက်ဟို9မိနစ်တိုက်ပွဲလေးတိုက်လိုက်7မိနစ်တိုက်ပွဲလေးတိုက်လိုက်နဲ့ဒါနဲ့ပဲမင်းတို့ตายရနေကြဟုတ်တယ်ဒီကောင်လေးကဟိုဘယ်လိုပြောမလဲသူတို့နဲ့အမြင်ကြီးမတူလို့ရှင် report ထုတ်မယ်ပြီးတော့ဟိုအောက်တန်းစားနီးတွေပေါ့ဗျာအောက်တန်းစားနီးတွေနဲ့လိုက်တိုက်ခိုက်လုံမာလုံမာဒီကောင်လေးကလုံမာဒီကောင်လေးကလူယုံမာတယ်ဟိုဘယ်လောက်ထိယုံမာလဲဆိုတော့ဗျာပြောမယ်ဆိုလို့ရှင်အခုဆိုလဲကြည့်ပါလားတန်ဃာတော်တွေလည်းတတ်ဟိုတင်စရာမြင်စရာကြားစရာတွေလည်းတတ်လူတွေကိုအတက်ကြတဲ့ဟိုနော်ဆေးစရာဝင်တွေလည်းတတ်လူတွေကိုပညာတတ်ဖြစ်အောင်သင်ပေးတဲ့ကျောင်းဆရာဆရာမတွေလည်းတတ်ဒီကောင်တွေကဘယ်တော့မှအောင်မြင်မှာမဟုတ်ကန့်ကြီးတိုင်းပဲကောင်တကယ်ပြောတာစစ်တပ်ကခင်ဗျားတို့မလုပ်လို့နော်လုပ်လို့ရှင်ခင်ဗျားနေပြီးတော့မှထားထားတဲ့ drone တွေကပါတယ်
ဟို2006လောက်တည်းကျွန်တော်တို့သိတာမြန်မာပြည်မှာကိုယ်တိုင်ကိုထုတ်နေတာမြန်မာနိုင်ငံမှာကိုယ်တိုင်ကိုထုတ်နေတဲ့ drone တွေရှိတယ်စမ်းသပ်အောင်မြင်ပြီးသား drone တွေရှိတယ်အဲ့ဟို2006လောက်တည်းကဗျာဒီဘက်ဆိုရင်တော့ပို့ပြီးတော့တောင်းမှဟိုအစ်င့်မြင့်လာအောင်မယ်အဲ့ drone တွေနဲ့ခင်ဗျားကလည်းတညောအများကြီးမဟုတ်ပါဘူးတကယ် PDF တွေဆုံးဟိုကြီးဆုံးနေတဲ့နေရာတွေမှာအဲ့ drone တစ်စင်းနဲ့ပဲပတ်မှုခင်ဗျနေရာတွေအကုန်လုံးအချက်လက်တွေထောက်ထားတွေလိုက်ယူယူပြီးတာနဲ့တရက်လောက် drone 3000လောက်သွားပြီးတော့ဘုံလိုက်ကျဲသားမှာလူ50ယောက်အယောက်20စုနဲ့တဲနှလုံး3လုံးရှိတဲ့နေရာချထလိုက်ခင်ဗျတောင်မော်ထဲမှာဘယ်သူမှဟိုတောင်ရလောက်တဲ့သူလဲလူ20 30ဘယ်သူမှမနေဘူးအဲ့လိုနေရာမျိုးတွေအဲ့လိုလိုက်တီးသားမှာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီလိုပဲပြောမှရတော့မှာကျွန်တော်တို့ကကောင်းစေခြင်းလို့ကိုတိုင်းသားရှင်ရှင်တက်ပြနေတာတွေကိုမမြင်ခြင်းလို့ကောင်းကောင်းမွန်မွန်ကျွန်တော်တို့တွေပြောပြနေအဲ့တော့စကားစကားကိုပြောရမှာကခင်ဗျားတို့တွေဟိုငင်းငင်းကြမ်းကြမ်းနေခြင်းလာပြီးတော့ဟိုရွေးကောက်ပွဲအမြန်ဆုံးဟိုဖော်ဆောင်ခြင်းလာငင်းငင်းမှရွေးကောက်ပွဲဖော်ဆောင်လို့ရမယ်ဆိုရင်ငင်းငင်းအောင်ခင်ဗျားတို့တွေကင်တူရမှာလေနော်ခင်ဗျားတို့တွေအခုတကြံလဲလှုပ်တယ်ဒီတောင်းသားတွေကအမျိုးမျိုးချင်းချောက်ပြီးတော့တက်ဖြတ်ဖို့လှုပ်ထားပြီးပြီနောက်တစ်ခုထပ်ပြောချင်တာမာဂျင်နယ်လေးရှိရယ်ခင်ဗျားတို့တကြံမန်းတက်တွေအဝင်ထွက်တွေခင်ဗျားတို့ကောင်းကောင်းစစ်ဆေးဖို့လိုတယ်ပြီးတော့အဲ့ဒီတကြံမန်းတက်တွေမှာတာဝန်ယူတဲ့သူတွေเนาะအဆောင်နေပေါ့ဗျာဟိုလုံခြုံရေးရဲပဲဖြစ်ဖြစ်စစ်သားပဲဖြစ်ဖြစ်ဒီလူတွေခင်ဗျားတို့တွေအများနဲ့အစင်သိဖြစ်နေရမှာအခုကခင်ဗျားတို့တွေကပေါ်ဒီပေါ်ဆာနဲ့ခင်ဗျားတို့တွေတာဝန်ကြတဲ့အချိန်မှာအရက်ကလေးတည်းများများခုံးလေးတကင်ကင်နဲ့ဆိုရင်တော့ခင်ဗျားတို့သေတာတော့နည်းသေးတယ်။တော့ခင်ဗျားတို့လည်းတင်ထားရတာပဲ။ကျွန်တော်လည်းစာအုပ်တွေဖတ်ထားခဲ့ရတာပဲ။နော်။စစ်သားတယောက်ရဲသားတယောက်ကဘလို့အနေထားမှာဘလို့အသိရှိနေရမှာဆိုတာခင်ဗျားတို့မှစောင့်ဖို့တွေရှိတာပဲ။ကိုဖြိုးကြီးတဲ့ကိုဖြိုးကြီးကကျွန်တော်ကိုတက်တွဲတာလား။ကျွန်တော်တက်တွဲရဲဆိုရင်တော့ကျွန်တော်တင်ပေးလို့ရတယ်เนาะတချို့တွေ messenger ကနေပြီးတော့မှလာမစင်းနဲ့ခင်ဗျားတို့တွေဟိုနေဖြစ်လို့ချင်းကျွန်တော်ဗီဒီယိုခေါ်နဲ့ခေါ်လာပြောလို့ရတယ်နောက်ဆုံးများပြောစရာမရှိဘူးကျွန်တော်တို့နဲ့ရှင်ပြောဖို့စကားလုံးမရှိဘူးဆိုရင်လည်းဆဲမယ်ဆိုရင်လည်းဗီဒီယိုခေါ်နဲ့ခေါ်ပြီးဆဲသွားစာနဲ့လာရေးမစင်းနဲ့အတက် message နဲ့ဆဲမသွားနဲ့ဟုတ်တယ်ဒီလောက်တော့တရားပေါက်နေတော့ဖုန်းဝင်ပြီးတိုးထွက်တာပဲကောင်းပါတယ်မင်္ဂလာပါကိုတင်ဝင်းကိုထုံးဝင်းမင်္ဂလာပါဗျလှုပ်လို့ရတယ်ကျွန်တော်ပြောချင်တာကဘာလဲဆိုတော့အကျန်းဖတ်တဲ့သူကိုအကျန်းဖတ်တဲ့ဥပဒေအတိုင်းတော့လှုပ်ဆောင်ရမှာကင်တွေရမှာဖြည့်ရှင်းရမှာလေအခုအကခင်ဗျဖျားတကာလို့လို့ကျောင်းတကာလို့လို့နဲ့သွားလို့ဟုတ်ပြီနောက်ဆုံးဗျာဒီဥစ္စာကိုဒီကောင်းလေးကိုအပြတ်မဖြေချင်းခြင်းဘူးဆိုလို့ရှင်လဲနောက်တနည်းလွယ်တယ်လေကဲတိုင်းသားတွေဖဲထွက်တာပေးလိုက်တော့တိုင်းသားလက်နက်ကန်နေဖဲထွက်ပေးလိုက်အဲ့ဒါမှမကျင်တတ်ဘူးအယူဂျီစီယာဘေးကမကျင်တတ်ဘူးဆိုလို့ရှင်အဲ့ PDF ကခင်ဗျားကိုစစ်တပ်ကတိုက်เสียတော့မလို့ဘူးအဲ့တိုင်းသားလက်နက်ကန်တွေကသူတို့ဟာနဲ့သူတို့ရှင်းလိုက်မယ်သူတို့ပြင်းနေသူတို့နေမြင်ပါခင်ဗျားစစ်တပ်ကတော့မမလိုက်လို့စရာမလိုအဲ့ဒါကိုလည်းခင်ဗျားတို့ကမဟုတ်ဘူးကျွတ်တော့ပြောမှာကျွတ်တော့ခေါင်းစဉ်အောင်မှာဘယ်ကောင်မလို့ယာတုဘလောက်ရှိလို့ပါဝါဘလောက်ရှိလို့မပြောဘူးဆိုတော့စိတ်မျိုးကျွန်တော်တို့မှာမရှိဘူးမဟုတ်တာလို့ရင်တော့မင်းအောင်လိုင်းလည်းပြောမှာပဲတိမ့်စိန်လည်းပြောမှာပဲဥတန်းချွေတို့ကလည်းကျွန်တော်ပြောခဲ့ဆိုခဲ့ဆဲခဲ့တာပဲဥတန်းစိန်လက်ထက်မှာလည်းပြောခဲ့ဆိုခဲ့ဆဲခဲ့တာပဲဘာလဲစွကြည့်လက်ထက်ကျမှမပြောရမဆိုရမဆဲရဘူးလားခမရတို့လိုပဲခမရတို့မှမဟုတ်ဘူးကျို့တို့လည်းစစ်တပ်ရဲ့အုပ်ချုပ်မှုကျို့တို့လည်းမကြိုက်ဘူးခမရတို့နိုင်ငံရေးသမားတွေနော်နိုင်ငံအရေးသမားမဟုတ်ဘူးခင်ဗျားတို့ကနိုင်ငံရေးလှုပ်ရှားနေတဲ့နိုင်ငံရေးသမားတွေကြောင့်စစ်တပ်ကနော်တတ်ဆိုးချေနေတာ
ဟိုစစ်တပ်ကြီးပြိုကွဲဖို့ပြောတာမဟုတ်ဘူးစစ်တပ်ကတချို့ဆိုးချေတယ်ဆိုတာကဒီမိုကရေစီသွားလို့မရတော့ခင်ဗျားတို့ဒီရွေးကောက်ပွဲလုပ်ပေးဖို့အတွက်ကြတော့လေခင်ဗျားတို့တချို့အဖွဲ့အစည်းတွေကိုမယုံကြည်ရလို့ရွေးကောက်ပွဲလုပ်လို့ကအဆင်မပြေအဲ့ဒါကြောင့်စစ်တပ်ကပဲအုပ်ချုပ်နေတယ်ခင်ဗျားတို့ကတကယ်တမ်းနိုင်ငံပေါ်တစ္ဆာရှိတကယ်နိုင်ငံတိုးတက်ပြောင်းလဲဖို့အတွက်ကိုတကယ်ကောင်းစဉ်တက်ပြီးတော့တကယ်လုပ်အဲ့လိုမှမဟုတ်တာခင်ဗျားတို့ကတော်တဲ့သွားရင်တမျိုးပြောတယ်မြို့ပေါ်ရောက်ရင်တမျိုးပြောတယ်အမျိုးမျိုးကလေးမလှည့်ထိုးနေတိုက်ပြီးတိုးတက်ပြောင်းလဲတဲ့ဘက်ကိုကြာတော့ခင်ဗျားတို့တွေဘာတစ်ခုမှတွန်းပို့တာမရှိဘူးခင်ဗျားတို့တွေဒီနေ့ဒီချိန်ဒီစောက်လို့မလုပ်ဘဲနဲ့စားဖို့အတွက်ကိုဟိုတော်ပြောတောင်းပြောပြည်သူကိုမျိုးမျိုးပြောခင်ဗျားတို့တွေပြောပြီးတော့လှုပ်ရှားနေကြတာဟုတ်တယ်ဘာလို့လဲဆိုတော့လှုပ်ရှားကြည့်တာပြပြတတလှုပ်ရမှာအခုပီတီအက်တွေရတော့မှသူတို့ကလည်းသူတို့ drone လေးတွေလှုပ်ပြီးတော့မှဘုံလေးတွေလိုက်လိုက်ကျဲနေတာမတွေ့ဘူးလားဟုတ်တယ်ဗျာအခုပြောသလိုပဲဖျဲသီးဆိုရင်တော့ကုံမှာပဲသူဖျဲသီးဆိုရင်လည်းဟိုနေမနော်ဘုရားမူမြောင်လာကဖျဲသီးဆိုလို့ချင်းလဲအာနာနာလွှဲပေးလိုက်ပေါ့ကဲအန်ယူဂျီစီယာပြေးပြန်ဝင်လာခဲ့ငါနင်တို့အာနာလွှဲပေးမယ်ဆိုပြီးပေးလိုက်ပေါ့မထူးတော့ဘူးလေတိတ်ပြီးတော့ကြောက်နေလို့ချင်းတော့မရဘူးလေအကြမ်းဖက်တဲ့လူကိုခင်ဗျပဋိကံမီတရားဟောလို့မှမရတဲ့ဟာအဲ့တော့ပဋိကံမီတရားဟောလို့မရတဲ့ဟာကိုအကြမ်းဖက်ကိုအကြမ်းဖက်တဲ့လူရဲ့เนาะတတ်မှတ်ထားတဲ့ဥပဒေပုံမှန်တွေနဲ့ကိုင်းတွယ်ဖြေရှင်းရမယ်လေခင်ဗျအဲ့လိုမှမဟုတ်ဘဲနဲ့ဟိုပရိစိတ်ပြီးစုတောင်းပေးနေလို့မှမရတာခင်ဗျကျွန်တော်လည်းပြောရင်လည်းမရဘူးနဂဆလည်းတတ်ဆိုးချင်နေတာလားမသိဘူးအမျိုးသမီးကဖုန်းခေါ်လာအခုကနန်းကဆာလှုပ်ပေါ်တခြားမှမဟုတ်ဘူးအာနာပဲထိမ့်ထိမ့်ဗျာအာနာထိမ့်တယ်လို့ပြောတယ်ဟုတ်တယ်အာနာထိမ့်တော့ဒီအချမ်းပတ်တဲ့လူတွေကိုနော်ထိထိရောက်ရောက်ကင်တွယ်ဖြည့်ချင်းလို့ရတယ်လေအာနာထိမ့်နာတာမို့လို့ဒီကောင်နေလှုပ်သမျှကိုခံနေရမှာဆိုတော့ဟုတ်မှာမဟုတ်တာသူတို့ကြတော့ဟိုမှာနော်ဟိုလုံကြုံရေးတွေအများကြီးနဲ့ဘယ်နေရာတော့လုံကြုံရေးတွေယူပြီးသွားပြီးရင်တို့အိမ်ထဲမှာတို့အိမ်လဲအိမ်ရဲ့ပတ်ဝန်းကျင်မှာလုံကြုံရေးတွေနဲ့နော်တို့ကြတော့လုံကြုံရေးနဲ့ပြီးတော့ဟိုမှာစစ်သားတွေကိုရှေ့တန်းလွတ်တယ်မတိုက်ဘူးဆိုရင်စစ်သားတွေဘာလို့ရှေ့တန်းလွတ်မှာလွတ်မနေနဲ့လေတိုက်မယ်ဆိုရင်လည်းပြက်ပြက်သားသားတိုက်ပေါ့ခင်ဗျားတို့တွေလေရင်နဲ့ဟိုနည်းနည်းလေးသွားပြစ်ပြလိုက်ပြန်လာလိုက်စစ်သားတွေလွတ်လိုက်ဟိုမှာသေလိုက်ဖမ်းလိုက်နဲ့ခင်ဗျားတို့ဒီကားနဲ့တော့သွားစရာမလိုဘူးခင်ဗျားတို့စကန်ချမဲ့နေအောင်လေနဲ့သွားပြီးတော့စစ်သားလဲလေနဲ့သွားချလိုက်ခင်ဗျားရိတ်ခါလဲလေနဲ့သွားချလိုက်ပါလားကားရင်းနဲ့သွားဟိုကဖြတ်တိုက်ကုန်ရောခင်ဗျားတို့ကတိုက်ခိုက်ရအောင်မဒါတော့နားမလဲဘူးလားခင်ဗျားတို့စစ်သားဘယ်နဲ့ရောက်သွားချမလဲခင်ဗျားတို့လေနေရှိတာပဲစစ်သားရင်အကုန်လုံးမှာလေနဲ့သွားချလိုက်လေခင်ဗျားတို့တွေလေဒီကုံတွေရဲ့လေရင်းရပါလေလေဆင်းလို့မရရင်တော့မှခင်ဗျားတို့စကန်ချမဲ့နေအောင်အနှိမ့်ဆုံးတော့ပြန်လို့ရတယ်လေအမှကျိုးတွေနဲ့တွဲအောင်ဆင်းတာခင်ဗျားတို့ကိုယ်တိုင်လည်းအမှလေ့ကျင့်ရေးတွေလုပ်နေတာပဲ TV တွေမှာပြနေတာပဲအဲ့ပုံစံမျိုးပဲသွားချလိုက်ဖို့ခင်ဗျားစစ်သား300လား200လား100လားသွားချလေလွယ်လွယ်လေးကိုခင်ဗျားတို့တွေရံမုံနဲ့ရံမုံကတွဲတာလားမသိဘူးခင်ဗျာပီဒီအက်သဆိုးချိန်နေသူရတော့ခင်ဗျားတို့ရွေးကောက်ပွဲလည်းမလုပ်နိုင်သလိုเนาะဘုံကြီးတွေလည်းထပ်အသက်ခံရအောင်မှာစီရီယံမလုပ်တဲ့ဆရာဝန်ဆရာမတွေလည်းအသက်ခံရအောင်မှာ
เนาะดีแต่ปูซูราจ้องตามีบ่าริบาอัตคันลาเลยอูมั้ยพี่จ้องตาริบาอัตคันอูมั้ยเค้ามารู้ไม่ยอมไม่ชินะลาเลยมั้ยดีกองนี่ตัดซูชินอ๋อเค้ามารู้ว่าอานาตัดซูชินเฉจินโลดีกองนี่โจ้เฉจินเนี่ยหลั่นในปုံสันမျိုးล่ะကျွန်တော်လည်းတဖေးဖေးနဲ့တော့မြင်တော့မြင်လာပြီခင်ဗျားတို့စကားစအာနာတက်ဆိုးချေခြင်းလို့ဒီ PDF တွေကိုများများလက်သက်မွေးထားတာလားဖမ်းမိပြန်လွတ်လိုက်ဖမ်းမိပြန်လွတ်လိုက်အဲ့လိုပုံစံမျိုးလုပ်နေတော့ခင်ဗျားတို့တော့ကျွတ်တော့ပြန်လာတိုက်ရမလို့ဖြစ်နေငင်းငင်းอยู่มั้ยဆိုလဲငင်းငင်းอยู่ไล่တော့လေဟုတ်လားတကယ်ခင်ဗျားတို့နေတဲ့ဖက်ဒရယ်ကိုတကယ်ပေးခြင်းတယ်ဆိုလို့ရှင်ဖက်ဒရယ်ပေးလိုက်ပါလားဘာလို့အရှိန်စွမ်းနေတာလဲဘာလို့အရှိန်စွမ်းနေကြလဲအချိန်စွဲရမှာမဟုတ်ဘူးခင်ဗျားမြဲမြဲခမရတို့မြဲမြဲရွေးကောက်ပွဲလုပ်ခြင်းလဲဆိုရင်လဲမြဲမြဲဖြတ်လို့ရတယ်လေခမရတို့ဖြတ်မှန်းပြတ်တာအခုခမရတို့တော်ရဲအကောင်တွေမပြောနဲ့မြို့ရဲအကောင်တွေတော့ခမရတို့မဖြတ်ဘူးဒီတိုင်းလွတ်ထားတယ်ခမရတို့နော်နဲ့ပတ်သက်တဲ့အရာဝတ္ထုတွေထိလာမှပဲခမရတို့ထပ်ပြီးတော့ရှင်းတဲ့ကိစ္စတွေနော်ဘန်းအောင်ဓမြတိုင်းမှာခမရတို့လိုက်လိုက်ဖမ်းတယ်ဘန်းဓမြမတိုက်လေခမရတို့ဒီရန်ကုန်တို့မန္တလေးတို့တကယ်မြို့ကြီးတွေမှာยกมาနေတဲ့កောင်នេះခမ ्या လိုက်ဖမ်းလို့ရတယ်တန်းဖမ်းမဖမ်းလဲဟာဒီတိုင်းလွတ်ပေးတာခမ ्या တို့ဘန်ဓမ ्या တိုက်ခံမှခမ ्या တို့တွေကလူထိခံမှခမ ्या တို့တွေလိုက်ပြီးတော့လိုက်ပြီးတော့မှာစုံစမ်းနေတယ်ဖမ်းစည်းနေတယ်လို့မရဘူးလေ